mingala paw ne pye soong cha ba si ko sait na phya cha ma chan na cha ba si tabhinuta nyandor thi tabhinuta nyandor thi tabhinuta nyan thi nyana ma yet thor twin ti jin ga pariveda alei sa long na khu set lite da ga na loun sin pali a paw da loun ga sat tha de etwe da au jamar lo a phyet lite ne ya ma tabhinuti nyan na pa တိဝေဒာဆိုရင်လောကပြောင်းထွက်သွားပါလေဒါကြောင့်ဒါလေးတည်ထားဖို့ဖြစ်ပါလေတပိညုတိညာဏပရိဝေဒံဒါဆိုရင်နောက်တစ်ချက်ကဘာလဲကြည့်လိုက်တော့လောကုတ္တရာတရား၉ပါးရရှိစေခြင်းဆိုတော့မလေးပါးရဲ့ဖိုးလေးပါးရဲ့နိဗ္ဗာန်ရင်ဖြစ်ပါလေတပိညုတညာန်ကိုထူထွင်သိခြင်းဟောကျင့်နေသေးတယ်ဓမ္မစကြာတရားဟောခြင်း ਨੇ ကဲဓမ္မစကြာတရားဟောခြင်းဆိုရင်ဒီမှာပါဠိမှာရှာလိုက်ရင် ကျမမေဆွေများနှလုံးစင်းဒီတင်ထားတာတွေကိုကျမမဖြတ်တော့ဘဲနဲ့ဖတ်ကြရရင်နှလုံးစင်းဒီဒံမနှလုံးစင်းစာကာကြီးနှလုံးစင်းပေါဆောင်နှလုံးစင်းတောင်းမှုနှလုံးစင်းနှလုံးစင်းนี่အသက်တင်ကိုဖတ်နည်းတက်သွားပြီကြည့်ကျမနဲ့အတူတူဖတ်ပါမယ်ဒံမဆက်ကတ်ပန်ဝဒနံဒီမှာလဲဖြတ်တဲ့အခါမှာဓမ္မဆက်ကတ်ပဝဒနံဆိုမှပြန်ပြီးရှင်းအဲ့ဒါဆိုရင်ကျမတို့ကဘယ်နေရာလေးမှာ ကဲရမယ်ဆိုဓမ္မစက္ကမှာရက်ပြီးတော့အဲ့ဒီမှာဓမ္မစက္ကမှာရက်ပြီးတော့ပဝုဒ် sorry ဒီနေရာမှာပလေးပဲယူပြီးတော့ပဝုဒ္ဒနံတွဲရမယ်ရှင်းဒီနေရာလေးတည်ထားဖို့သွားပြီးတော့ဓမ္မစက္ကပဝုဒ္ဒနံဖတ်လို့များပဝုဒ္ဒနံပဝုဒ္ဒနံဆိုတာကဒီနေရာမှာဟောကြခြင်းလေပတ်အောင်ဟောကြည့်ရဲဒါကြောင့်ဓမ္မဆက်ချာတရား ကို치ကိုဘာသောလောကုတ္တရာတရားဟူသောဟူတော်လာရင်哦နားဆိုရင်ကိုဘာသောလောကုတ္တရာတရားဆိုရင်ဓမ္မမိတ်ဆွေများရဲ့ကျန်တာလေးမှန်းလို့ရကိုဆိုတာကနဝလောကုတ္တရာဆိုတာကလောကုတ္တရာတရားလို့ပြောတော့ဓမ္မဟုတ်ပါလားဟူတော် ਆ ပါလားတီကိုဘာသောလောကုတ္တရာတရားဟူသောဆိုရင်ဒီမှာစုံသွားပြီ အာဒါဆိုရင်ဒီထည့်ကသရပြိမ့်မဲ့နောက်ဆုံးဘဝမှာဒါဖြစ်ကျင်နာသည်အလုံးပေါင်း9ချက်ဖြစ်ပါလေရှင်ပရိတန်နေနေမေကပဝေါကန်တေွားမြင်မေသာတေတောထွက်မေအဘိနိခမဏံဒုကရစရိယကြင်မေပဓာနစရိယံနံပါတ်5ဘောဓိပယင်ခြေပလင်ဘွေ၌မံ၅ပါးအောင်မြင်တဲ့ဘောဓိပန်လင်ကြီးမာရဝိဇယံတပိညုတညာနိုလ်ထွတွင်တိတဲ့တပိညုတညာနပရိဝေဒံ ကနစေကြတရားဟောခြင်းဓမ္မစကပဝတနာဟုတ်ပါလားရှင်ပြီးရင်ကိုးပါးသော ਲੋ ကုတ်တရာတရားဆိုတော့နဝ ਲੋ ကုတ်တရဓာမေတိဟူသောဤဗုဒ္ဓဂုံအလုံးစုံတို့ကိုဆိုတဲ့အတွဲเจ้าဗုဒ္ဓဂုံအလုံးစုံတို့ကိုအလုံးစုံကတပ်ပြီပေါ့ဒါကြောင့်တသေတိမေဗုဒ္ဓကုณีဒီတိသွားมาပေါ့စိဉ္จีนဲဆိုတာအာဝုဇစ်တဝဟောအဲ့ဒီအာသင်တော့မင်း ကျမမေရွှေများရေးတက်အောင်သင်ပေးခဲ့ရမှာကျမတာဝန်ဖြစ်တဲ့အတွက်နည်းနည်းလေးတော့စိတ်ရှေဖို့လိုပါလိမ့်မယ်အလီဖတ်နီးမအခုနှလုံးစင်အရင်ဆုံးရှာလိုက်ရေဇာခွေနှလုံးစင်ဟောနောက်ထူထူချာချာနှလုံးစင်ရှိတယ်အဲ့ဒါတနဲ့ဝါနဲ့စင်တာရှင်ဒါကမျိုးတူစင်ထားတာဒါကမတူတဲ့ဝက်ကပြီးတွေစွန့်ထားတာထူချာချက်ဖြစ်သွားတယ်အဲ့ဒါတွေအတိအသေးစိတ်တော့မတင်ပေးမယ့်ဒါမှမှတော့မယ် တဝင်းဘူးနဲ့ဝဆွဲဆိုတာတဘီနဲ့ဝရေးစနေလို့မှတ်ပါပါမရှင်အဲ့ဒီဝဘီတဝက်ဆိုတာတဝင်းဘူးထာစင်နုဓာတွေဓာအချိုက်နာငယ်တူတယ်ဝတ်တူတယ်ဒါတွေကဝတ်တူတယ်စင်တာဝဆိုတာတတ်တက်တွားတာဝဆိုတာဓမ္မမေဆီလို့ဘယ်မှာတွေ့လဲဟလာဒီမှာရပ်ပလက်ရာခေါလဝတဆိုရဲဆေးဝတတ်တက်ကြီးတွားနည်းအဲ့တော့မတူတဲ့ဝတ်တစ်ခုစင်မှတ်ရမယ်တဲ့အဲ့ဒီမှာသူ့ရေ အောက်ကဝက်ကအပေါ်မှာဘာစလုံးရှိလဲဆိုတော့ဝါပြီးရဲ့အပေါ်မှာတောင်းမှုရှိရင်တဲ့အဲ့ဒီမှာဘာထပ်ပါမလို့ရှိတဲ့တလုံးကိုထတ်ထည့်ရမင်းဆိုရင်အဲ့ဒါသုံးလုံးဆင့်လို့ခတ်လို့လည်းမှတ်ပါဆိုဒါဆိုရင်ဝါပြီးပေါ်မှာတပြီးရှိတဲ့အတွက်ဘာတလုံးဖျောက်ထားတလေဆိုရင်တောင်းမှုတလုံးဖျောက်တယ်အဲ့ဒီလိုတကြတောင်းမှုတလုံးထည့်လိုက်ရတယ်ထည့်လိုက်တဲ့အသက်ဒီဘာနဲ့ဆိုင်မလဲကြည့်လိုက်တော့ဒီမှာနှလုံးဆင့်ကိုကြည်ရင်ဒီနှလုံးဆင့်မှာ နှလုံးစင်မှာဇာခွေနှလုံးစင်မှာအပေါ်တလုံးအသက်တင်မယ်တင်လိုက်တဲ့အသက်ဒီဘာနဲ့ဆိုင်လဲဆိုသွေထိုးဆိုရဲတရမယူအောင်ရှင်သူ့လိုကြီးရှာရไอ้မှာဝနဲ့ဆိုင်တယ်ဒါဆိုရင်ဒီသွေထိုးကဘာနဲ့ဆိုင်လဲအောက်ကဇာခွေနဲ့ဆိုင်တယ်ဆိုကျမဒါလေးကိုဖြီးရတော့မယ်ဖြီးပြမယ်ရှင်ဒါလေးကပါဠိပန္နီနောက်တနည်းတိုးတော့မယ်ဒီပုံစံအာရိတ်ချာအာဝါရေဒီကစင်ထားတဲ့ဇာခွေဆိုဝေနောက်တခုแจရင်ခဲ့တယ် တဝေထူတဝေထ um ူကသူ medic, ့ရဲ aire, ့အောက sort of ်နဲ့ဆိုင်တော့ဇာခွေဒီအားတာဇာခွေကလည်းတာမှုနဲ့လာပြီးတော့တတ်ရတယ်ဆိုတဲ့အတွက်ကြောင့်အပေါ်ကဒီတာဝင်းမှုနဲ့လာတတ်တယ်ဒါကဒီမှာဇာခွေနဲ့ဆိုင်တော့ဟောဇာခွေနဲ့တတ်တယ်ပြီးဘာကျန်လဲတာဝင်းဘူးကတပဲအောက်ကဝခဒီနောက်မှရေးချဆိုင်တော့ဟောဟုတ်ပါလားရှင်ဒါဆိုရင်ဓမ္မမိတ်ဆွေများကြီးကျမတို့ရိုးရိုးလေးပဲဖတ်အရေးချာအာ ဝါရေးသတာဘို့ဟောဒီမှာဒါခဏထားមិតាវិនបុយេតဝါយេឆាวါត ዋ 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 មិញមែនថាเนาะត ዋ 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 ဆိုရင်ត ዋ ဒီလိုပဲតじゃត ዋ ហើយពីเนาะဒါសို့ဟရိมาជីហင်းဒီမှာဖတ်တော့មិតវិធុសាកွယ်តត្តាភេទသွားវិញရှင် တဝေဥစာကွဲတတ်တာမှာကျွန်တော်တို့ကဘလို့ဖတ်ခဲ့လေဓမ္မမင်းကြီးတို့အရင်ဘလို့ဖတ်လဲတော့မသိဘူးရှင်အခုတချို့ကကြာတော့တဝေထိုးမပါပဲ ਨੇ ဖြောက်ပြီးတော့သူကတဝေထိုးကိုသူကစိတ်ထဲမှာဒီလိုလေးပေါ့ဖြောက်ပြီးတော့သူဖတ်လိုက်မယ်ဆိုဇတ်တော်ဝါလို့ဖတ်လိုက်မယ်တချို့ကကြာတော့တာဝင်းဘူလာဖြောက်ပြီးတော့တဝေထိုးထဲ့ပြီးတော့ဖတ်လိုက်တော့အာဝုဇေတဝါလို့လည်းဖတ်ချင်းဖတ်မယ်အဲ့တော့အာဝုဇေတဝါပဲဖတ်ဖတ် อาวสตะวะเว่ผัพผั่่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 ่ payu satatata so yin a ri tawei tho ne tawen mu wa sa long tan phit de de twae sa kwe ye satta si so yin a wu sit tawa da ma mham ma de shin da ma atan twae mham ma chalo lo yut de payeit de go wa aswan the ma wo da chang da le de ya tin paya ba de shin a wu sit tawa so da ba le lo pyo yi sin nyin na ba shin a lo ဒီနေရာမှာဗုဒ္ဓဂုအလုံးစုံတို့ကိုလို့ပြောရင်ကျွန်တော်ကပါဠိမှာအီဗုဒ္ဓဂုအလုံးစုံတို့ကိုဆိုသဘေပိအဲအလုံးစုံဆိုတာတတ်ပေလေအလုံးစုံတော့တတ်တော် वा တို့သည်ဆိုသဘေတတ်တာလေဒါဆုံးဗုဒ္ဓဂုအလုံးစုံဆိုရစ်ကြသဘေပိမေဗုဒ္ဓဂုနီစင်ဂျင်နာသည်အာဝုတ်စေတဝါမြန်မာပြန်ဆက်ကြည့်ဝေတာလီပြီလို့ပြောရင်ဗျာဖြစ်မလဲဝေတာလီရာကဲ ဒဒိုင်းသုံးထက်အကြာဆိုတော့ဒဒိုင်းလဲပါရယမယ်သုံးထက်လဲပါရယမယ်အကြာလဲပါရယမယ်ဆိုတော့သုံးထက်အကြာဆိုတော့ဒီမှာသုံးနဲ့စိုက်နာလေးကြည့်လိုက်တီတုပေါ့ဒဒိုင်းဆိုတာကတော့ဓမ္မမိတ်ရှေတို့ဒါပါဠိရေဝေါဟာရတခုပေါ့ကျမတို့ကတိုးတာပေါ့အဲ့လိုပြောရင်တိတ်မသိဘူးပေါ့ vocabulary ပေါ့ပါဠိ vocabulary လေးတခုယူလိုက်ဒဒိုင်းကိုပါကာရလို့သုံးတယ် ပါကာရစတတိုင်းเนาะကျွန်တော်တို့အတအစီလေးတွေကိုပါကာရတတိုင်းဒီနေရာမှာသုံးထက်လို့ပြောရင်တီတုအချာလို့ပြောတဲ့အဲ့အတွက်ရန်တရီတုအန္တရီတုစာအချာဒါဆိုရင်ပါကာရန်တရီတုမှားမှာမဟုတ်ဒါကြောင့်ပါကာရ တရီပါကာရန်တားရေသူဆိုမှသာပြန်ပြီဘလို့တွဲရမလဲဆိုရင်ပါကာကကတတ်တတ်သွားရမယ်တရီသူကတတ်တတ်သွားရလိမ့်မယ်ဒါဆိုရင်အတန်ဖတ်ရေတာလီယာတီသူပါကာရန်တရီသူမြန်မာလိုပြောရင်ဝေတာလီပြည်တဒိုင်းသုံးထက်အကြာနှာရသွားပြီ ဒါဆိုရင်မြန်မာပြဘာကြည့်ညင့်သုံးရံညင့်သုံးရံပတ်လုံးဆိုတော့ရှေးအန္တရာညင့်သုံးရံပတ်လုံးဆိုတဲ့အဲ့အတွက်သုံးရံကိုရှားလိုက်ရေးသုံးခုသုံးခုလို့ပြောရင်တိအဲ့လားယာမဟုတ်ပါလားရှင်ညင့်ကိုပါဠိလို rapteing လို့သုံးပါနေကိုဒီဝါ ကျမတ <mile> ို no ့ကြာ no းဘ <speaking various ps> ူ <speaking a pickle> းပါတယ်ရှင်နေခာမနေလနေမင်းသည်တွင်းတောက်ပဤဒီဝတပတိအာဒိသောဟုတ်လားမသိဘူးညေခာမလာမင်းသည်ထိုလင်းတောက်ပဤဆိုဘူးတယ်လေရတ္တိမာဘာတိစန္ဒီမာဟုတ်ပါလားဒါဆိုရင်နေကိုဒီဝညင့်ကိုရတ္တိမာဆိုတော့ retain ဆိုတော့ เน้น3อย่างปะလုံးหลูบอกเฉินในด้วยติยามรัดเต็งญาดทบีเนาะญมาเจียนเสร็จจีบาได้เลยปยိတ်อัญอันอตาโกปิゅดดอสร่อปยိတ်อัญตาโกปิゅดเลยสร่อบาสะလုံးมะผิดมะเลยจิไล่ดอปะเรตันเนาะตุ่ยปิゅดเลยซากะกะสร่อด้วยกะรอนดอติงน้องก็ดมะเม็ดหวยมะอีบะโลผัดแล่ดอจมัรุมะเตีวบ่เนาะ ဒီမှာနှလုံးစဉ်ရှားပါဆိုဒီလိုအတင်းလိုက်တယ်နှလုံးစဉ်အပေါ်တလုံးအသက်တင်ရမယ်ဆိုတော့အပေါ်တလုံးအသက်တင်လိုက်တယ်ဒီလိုဖြစ်သွားတယ်ကဲဘယ်လိုတင်သလဲဒါလေးကိုအခုကျမတို့ကဖြီးလိုက်မယ်ဆိုရင်ဒီနေရာမှာကကြီးကကကြီးတဝေထိုးဈာောက်ရချဒီပေါ်မှာအပေါ်မှာနားငယ်အသက်က ဒီအနောက်နယ်ဆိုင်တဲ့သူရှိရတဝေထိုးနဲ့တတ်လို့မရလို့ဆိုတော့ယာပြီးနဲ့ဆိုတော့ဒါမဲ့ယာပြီးနဲ့ဆိုင်ပေမဲ့ဟာလိုက်ယာပြီးကရွရွယာပြီးမဟုတ်ဘဲနဲ့သူရှိမှာတဝေထိုးရေးချောပါနေတယ်ဒါမဲ့ထားလိုက်ဦးအဲ့တော့ကျမတို့ကဒီနန့်ငယ်လေးနဲ့တတ်လိုက်ပြီတတ်လိုက်တော့ဒီမာကအောက်မှာတဝင်းဘူးကြံတယ်တဝင်းဘူးတည်ဘသူနဲ့ဆိုင်လဲတဝေထိုးရေးချနဲ့ဆိုင်နေဆိုတော့တဝေထိုးတမှုရေးချတော်ကဲဒါကိုကျမတို့ဖြီလိုက်တာအောင်မြင်အောင်ကြည့်မယ်ဆိုတော့ ဒ right ီပုံစံဖြတ်တွေ့လာတယ်ဖြီးလိုက်တဲ့ကဒီပုံစံကိုကျမတို့တို့တွေဘယ်လိုဖြတ်ကြမှာဆိုတော့ကာဂျီကသွေထွရာောက်ရေးချနတ်တာဟောဒါဆိုရင်ကျမတို့ကဖြတ်လိုက်တာဒီနတ်တဲ့နင္ဧတတ်ကိုထဲမှဖြတ်ဖဲ ਨੇ ဒီလိုဖြတ်ရင်ကတော့တော်လို့ဖြတ်လိုက်တော့တယ်တခါနင္ဧတတ်ကိုကျမတို့ကထဲဖြတ်မယ်နင္ဧတတ်ကိုထဲဖြတ်မယ်သို့တော်သွေထိုးကိုထဲမှဖြတ်တဲ့သူကရန်တော်လို့ဖြတ်တော့တယ် ရော့တော့ဖတ်လဲမှားတယ်ကရန်တော့ဖတ်လဲမှားတယ်မှားတယ်ဆိုရင်ထူကြချက်ကပါဠိဖတ် नी ကျမ၄နီးပဲတင်ပါအခုကျမ2နီးပြီးသွားပြီအခုနောက်ဆုံးနီးအလှရောက်လာတော့နောက်ဆုံးနီးကိုကြော်ရတာဖြစ်သွားတာဘာလို့လဲဆိုရင်စလုံးမှာတဝေထိုးရေးချရင်ခုလိုမျိုးအသက်တစ်ခု၄ညင်းတဲ့တဝေရေးချတတ်ညင်ကအဲ့ဒီအသက်ညင်လို့ရှိရင်အဲ့ဒီတဝေထိုးနဲ့ရေးချသည်တဲ့ ဝါဆွေးတန်ပြောင်း와မယ်တဲ့အဲဒါကြောင့်ပါဠိပန္နိနံပါတ်၄ကိုကြော်ပြောရင်တဝေရေးချတက်မြင်ကဖတ်ကြဝါဆွေးဇံဆိုရင်တဝေတို့နဲ့ရေးချဘာပြောင်းပါလေရှင်ဝါဆွေးပြောင်းမယ်ဆိုတော့ဒီမမိတ်ဆွေမြတ်မြင်အောင်ကျွန်မတဝေထိုးရေးချလေးရေကျွန်မဖျောက်လိုက်ပါမယ်အခုဒီမှာဒါပြန်ရေးပါမယ်တဝေထိုးရေးချရေဒီလိုရေမှာတဝေတို့နဲ့ရေးချလေးဒီကျွန်မတို့က ကျမဝါဆွဲတန်ပြောင်းသွားပါပြီ။ပြောင်းသွားတဲ့အတွေ့ဒီမှာယူလိုက်တော့ဝါဆွဲပြောင်းသွားတယ်ဆိုရင်ဖတ်တော်မယ်ဆိုရင်သွေတို့ရေးချဝါဆွဲနေရာမှာထည့်လိုက်တော့ယာကဝါဆွဲနတ်တာလို့ဖတ်တော်ပါမယ်ရှင်။ယာကဝါဆွဲနတ်တာဆိုရင်ကျမတို့ကယာကောက်တွေ့ရင်ပါဠိစာပေနဲ့မြန်မာစာပေမှာမတွေ့ပါဘူးရှင်။ယာကဝါဆွဲနတ်တာရောယာကဝါဆွဲနတ်တာယွန်းဆိုရင်မှားနေပြီ။ ຍະກາວາສເວນນະຕາຣຸນດາສຸຍບະລຸພັດແມກາຣຸນຕໍດາມະອະຕັນທຶບໝັ້ນຕວາລະດາສຸຍປຣິຕັນກາຣຸນຕໍຊໍຣໍປຣິຕັນກະປິເຫຍກາຣຸນຕໍກະອະຍັນອິບຸດາບຸດາດາສຸຍປິເຫຍອະຍັນອະຕາຄຸນນາດໍກະປຣິຕັນຍມ່າບຽນຈ່າຍປິເຫຍອະຣັນອະຕາຕວາພັດລຸມຽວອະຍັນອະຕາ ဟုတ်လာရှင်ဒါမြန်မာစလုံးဒါဆိုမြန်မာစာអូផៃရေတရေအញ្ញံတားအပေါ်ကပါဠိကိုဖတ်ရင်ပရိတံပြုတာပြုလုတော်မူတယ်ဆိုရင်ကរន្តောကရစာပြုလုတာကរន្តောပြုတော်မူသောမြန်မာစာမှာစက်တိအရှင်အာနန္ဒာမထေဆိုတော့အရှင်အာနန္ဒာမထေဆိုတော့အရှင်ဆိုတဲ့စကားလုံးဒီဟာဒီမှာ အရှင်ဆိုရဲစကလုံးဒီဘယ်ရလဲလို့ကျမတို့ကြည့်ဒီမှာအရယတမဩလာပြန်ပြီကြော်လို့လဲမကြော်ချင်ပါအောင်ရှင်တင်တက်အောင်မေပြောလက်စမ်းနဲ့ပြောပါတော့မင်းဒါဆိုရင်နှလုံးစီရှာပါဆိုတော့ပါဠိပန္နီနံပါတ်8ရရှာလိုက်နှလုံးစင်ဒီကျမတို့တနဲ့မနဲ့ဆင်တာလာတွေ့ပါလေရှင်ဒါဆိုရင်လဲကျမမိတ်ဆွေများရေ อัศุมตุเรเพียงนคุเส้นเหมือนมาภีရှင်อปอกะตาภีออกะมาภีมะสุราปาสอกผอกโถบัลเลชัยบากุมมะงาคุอัศุเอปาตะสุรากะยับเลยะกาวละวะตะหรอมตุเรวะภีขัดตุตุเอล่ะไปอ่มะปาရှင်อติอิจะสุยเนเนลิก้วยบาเตเดดารอท่าไลปารอดาซายมตุเรวะนคุโอเส้นทาราภิเตอะด้วยตะเยออกะมามะสิเดโซยินออกะวะกุจี้ยาเดโซรอ အကပါလ right so, ok ဲဆ so, ိုမမပေါ်မှာပါရှိလဲတရှိရင်ဒါတလုံးဖြောက်တယ်လို့သူကဆိုအဲ့ဒီတူတဲ့တာတလုံးဖြောက်တယ်လို့မှတ်ပါပါမရှင်ဒါဆိုရင်ခုနကတောင်းဝင်းမှုနဲ့ဝနဲ့စင်တိုင်းဝပေါ်မှာတောင်းမှုရှိရင်တောင်းမှုတလုံးဖြောက်တယ်လို့ပဲအခုလဲမပေါ်မှာတရှိတဲ့အတွက်ตาတလုံးဖြောက်လိုက်ပါမယ်ဖြောက်လိုက်တဲ့ตาသည်အသက်တင်ရတဲ့အထဲပါပါမယ်တင်လိုက်တာသည်သူရှိကကြီးဆိုတော့ 下不来吧？下面说，打算拍人，阿也吃阿，下不来也得得下，大爷得买也吃买，不如他们来说，阿下怎么？阿下怎么都过年年打嘛说，先过年年，好比侬阿下怎么说？阿先，阿先不读嘞，阿能打，说的对，阿能打。 อานนท์มเถรุโลပြောခြင်းတဲ့အတွက်ဒီမှာမเถรุလို့ပြောတဲ့အတွက်ဒီမှာเถรရောဒါမဲအပေါ်ကအတက်ကတင်ထားတဲ့အတွက်အာနန္ဒေထေရောလို့ဖတ်မှရမယ်ဟုတ်ပါလားရှင်เถรဆိုတာကဒါလေးကမเถรุကိုယူတာเถระမเถรุဆိုတာဒီကနေယူတာอานนฑ เถโรだからディボーはตาโรวินบุอ่ะบามาไม่สัญだからอานันทะกะอานันทะอายตมะกะอชินอชินอานันทะเถโรสรหมติเกโตุลุเปียวยินวิยะอชินอานันทะหมติเกโตุอายตมะอานันทะเถโรวิยะ ทีเดบོ་ကလေးโอ้เว่ต่อต่อนี่จังรุชูซ่าละยาเรเนาะอောက်ลีมาเนเนลีเว่จันเนาะฤบาลามะเนศีอนันดามะธีเกตุกรุณาสိတ်โกเต๋สู่တော့กรุณาสိတ်ဆိုတာလေးကို샤ကြိစိတ်ဆိုတဲ့စကားလုံးတော့จม้าเมษွေမြန်จาบุ毕ตาပါจม้าစိတ်တန်စိတ်ဆိုတာလေးဒီစိတ်တန်ပေါกรุณาဆိုတော့ဘာဖြစ်มั้ยทีกာရုญะเว่ဖြစ်ဖို့ရှိတာပေါဒါဆိုရင်กာရုญะစိတ်တန်ရသွားပြီ လာပါလေဖြစ်ကြစေကုန်၍ဟောဖြစ်ကြစေကုန်၍ဆိုတာဒီစလုံးလေးဖြစ်ပြန်ပြီဓမ္မမိတ်ဆွေများရေဖြစ်ပြန်ပြီဆိုတော့ဒီစလုံးလေးက جماعه တို့ကြည်ကြစို့ဒီမှာစလုံးလေးကိုရေးပါ दे ဓမ္မမိတ်ဆွေတို့တာဝန်မှာ جماعه တင်ပြီးသားတဲ့အတွက် جماعه แน่แนလေး นมเมษยโรสันตะตตวะเมนํโลสิเนียะมยาชาจะบาสุสุยินะเนียาตุยมันเล่ณะเนียาဖြစ်ပါတယ်ဒီมาตเนียาဒီมาตเนียาဟုတ်ပါละซิงเกปาลีวณินัมเบตติอียะจูจิจะสุนํโลสิลินอัตถะตฺวินตัปปิเม็งงะดีอากะท่าวน์เบ้เจ้ซอราตัตตลินเจ้เนท่าวมะสินเนเนาะอะปอตะลุงอัตตตินไลตินหอบีเนาะ ကဲဒီမှာကလေအပေါ်တလုံးအသက်တင်เนးကဒါတာတလင်းကျိန်းနဲ့ထဝံပဲစင့်တဲ့အတွဲကဲဓမ္မမေဆွေမြောင်ကိုကူညီပိတ်လိုက်ပါအောင်မယ့်ရှင်တာတလင်းကျိန်းဆိုတာတဝင်းဘူးเนးဒူတဲ့ထဝံပဲဆိုတာထဆင်ဒူเนးဒူတဲ့ဒါလေးဖြည့်လိုက်ပြီကဲဒီမှာနောက်နှလုံးစင်ကိုကြည့်လိုက်တော့မတူတဲ့ web ကြည်ဖြစ်နေတဲ့တဝင်းဘူးเนးဝါเนးဖြစ်နေ မမေးရေမြရေဘဝရဲ့အပေါ်မှာပါရှိလေတဝဲဘူးရှိရင်ကျမမှားထားတယ်ဘာတလုံးထတ်ထည့်ရမင်းသူရှိတဲ့တလုံးထတ်ထည့်မယ်ထည့်လိုက်ပြီဟုတ်ပြီနော်ထည့်လိုက်ပြီဆိုရင်အပေါ်မှာတင်လိုက်တဲ့အပေါ်အသက်တင်ထည့်လိုက်တဲ့တလုံးကအသက်တင်ရမယ်တင်လိုက်တဲ့အသက်ဒီဘာနဲ့ဆိုင်မဲပစောင်းနဲ့ဆိုင်မဲနော်ဒါဆိုရင်ကျမတို့ကဖြီးမယ်ဖြီးလိုက်တဲ့အခါမှာ เจ้ามารัวผัดยินดีมาแล้ว2ลุงเส้นอบอ2ลุงอัตตะเดไลท์ปี้สอยินผัดยินอัคคยะอุปาศอกิตัตตะปัตทาสินุวะทออ๋อลาบิกูดีมาปาศอกก็จ้ะรอตุ๋ยเสี่ยมาบา่สินี่แหละตวีโทตุ๋ยหน่องมาบา่สินี่แหละตาวินบุตะสอยินเปโลผัดต่อมั้ยบาลีภณีนัมเบอร์2 တဝေလေထောတတမြူဗ ारे ဘာယုစသတ္တံဆိုရင်အဲ့ဓာဒီတဝေထိုးနဲ့တဝင်းဘူးဒီစသတ္တံနဲ့ဒူရဲဆိုတဲ့အဲ့အတွက်ကျမတို့ကဖတ်လိုက်ရင်ပါဇောရေသတာတေဒီမှာကတကတာဝကရေချာဆိုရင်ဥပ္ပထေပတဝါ ကမ္မတံမှန်သွားတာဒါကြောင့်ထံကြိုင်းကြဖို့လေလို့တယ်အတန်တော့မှန်ပြီးထံကြိုင်းကြဖို့ဆိုတာကလေသူ့ရဲ့စလုံးပေါင်းပတ်စင်တွေကိုတင်ရဦးမယ်အ нэт အဒိတ်ပဲလေသိရမယ်အ нэт တ္တတာပုတ်ကြီးများဟလာလျော့ရမယ်လို့ရဆိုတာဒါပိယယုတ္တူဒီမှာပြဆိုရမယ်အင်္ဂါထဲမှာပါသွားတော့ဓမ္မမိတ်ဆွေများရဲ့ခုရှင်အနန္ဒမထေမြတ်ရဲ့ဒီအာယုန်ပြုတ်ဖို့လေးတစ်ခုတည်းလွယ်ဘူးနော် ကေဒါလေးအတူတူပူဇော်ကြသိုယပဏိဒါနာတောပဋ္ဌာယတထာဂတ္တဒါသပါရမီယောဒါသဥပပါရမီယောဒါသပရမတ္ထပါရမီယောတိတမဋိန်တပါရမီယောတေစမဟာပရိသခေ လောကတ္ထသရိယံညာတ္တသရိယံဗုဒ္ဓတ္ထသရိယံတေတောသရိယာယောပစ္စည်းမဘဝေအဲ့ဒီမှာလေပစ္စည်းမလို့ဖတ်တယ်ရပင်းတန်ပါဠိမှာမရှိဘူးရှင့်ပစ္စည်းမဘဝေကဗ္ဗောကံတေဇာတေအဘိနိခမနံပဒ ాన သရိယံ ပိုတိပန်လင်ကြီးမာရဝိ ස ယံသဗ္ဗိညုတဉာဏ်ပริเวทานဓမ္မစက္ကပဝတနံ नव โลกุตระတံမေတိတချို့ကဒီမှာဓမေတိလို့ဖတ်တတ်တယ်အတတ်တွေပအောင်ဖတ်တယ်ဓံမေတိတဗေပြီမေဗုဒ္ဓကုနိအာဝုစိတဝါ ဝေတာလီယာတိတုပါကာရန္တရီတုတိယာမရတေပရိတံကရန္တအာယတမအာနန္ဒထေရဝိယကာရုညစိတ်တံဥပတပိတဝါတို့တို့အခုဆက်မှာကရတနာတို့ရဲ့အမှွန်ဖြစ်ပါတယ်ရှင် အမွန် hi, our own, our own our own, our original, းဆိုတဲ့စကားလုံးကအမွန်းတင်ကျင်ဖြစ်ပါတယ်ဒါတွေဒီတနည်းဖြင့်ရွကြဖတ်ကြဖို့တိုက်တွန်းတဲ့သဘောလည်းဖြစ်ပါတယ်ဒီဘုရားကိုအာယုံပြုတာရေအခုရတနာသုတ်အမွန်းရေဒီတင်ဂာယနာမှတ်တမ်းပဲဖြစ်ပါတယ်စัท္ထတင်ဂာယနာတင်းတဲ့အချိန်ကြရင်ဒါထိထားတာပါဘုရားရဲ့နှုတ်တော်ွရတနာသုတ်တော်ရဲ့အစတော့မဟုတ်ပါဘူးရှင်ဒါမှတ်တမ်းနေ အခုဒီမှာရတနာတုပ်အမိုးကိုကျမတို့ကြည့်တဲ့အခါမှာပါဠိအနေနဲ့နှစ်ပိုက်ပါပါတယ်ရှင်။နံပါတ်1နဲ့နံပါတ်3ပါ။အဲ့ဒါကိုကျမတို့မြန်မာပြန်ကျေဆွရော်ရှင်။တပြေပေးကြီးနေတိရဆရာတော်တပြေ간ဆရာတပြေ간ဆရာရောကြီးအနေဒါကိုရည်သတ်ထားတာဖြစ်ပါတယ်။ကျမတို့မြန်မာပြန်ကိုကြည့်ရင်ကျမတို့ကမြန်မာစာရင်းနှီးပြီးသားဖြစ်တဲ့ကြောင့်ဒါနဲ့ကျမတို့ကြည့်ပါမယ်ရှင်။အကျဉ်းရတနာတုပ်ပိဋကတော်ဤ အရှင်အဝါအာနာကုစัจ java လာဂတိတသိနတ်မြမာမြခံယူကြကုန်၏ဒီတစ်ပိုက်ကလေးကိုအရင်ဆုံးကြည့်ရင်အချင်းရတနာတုတ်ယတနာရတနာတုတ်ပိဋကတော်ဤအရှင်အဝါအာနာကုစัจ java လာဂတိတသိနတ်မြမာမြခံယူကြကုန်၏ဆိုတော့စာပိုက်ကလေးကိုကြည့်ရင်ပါဠိအအနေနဲ့ကျွန်တော်တို့ကရှာရင် နမနိအပိုင်မှာပါနေတဲ့ဒီစာပိုဒ်ကလေးပဲဖြစ်ပါတယ်။ကောတီဒါတတလင်းကျိဖြစ်ပါတယ်ရှင်။ကောတီတတသထေသူလို့ဖတ်ပါမယ်ရှင်။ဒီမှာတကြီးလာတွေ့ထားတာဖြစ်တဲ့အတွေ့ဒါတော့တာတလင်းကျိလုံးထင်စံခါပါရှင်။ကောတီတတသထေသူသကဝါလီတုဒေဝတာ ယတနာဒီမှာตาကြီးဖြစ်ပါတယ်ตาကြီးဖြစ်တဲ့အတွက်ယတနဲ့ဒီမှာရဒီအပ္ပလေကေတတယက်တာရေချတာယတနာံပတိတ်간ဟောဒီမှာတလုံးလာပြီဒီစကားလုံးလေးကျမသင်ရပါမယ်ပတိတ်ဒီမှာ나ကြီးမှာ하토나ဆိုရင်ကျမတို့나ကြီးဆိုတာဒီကျမတို့ ဘဲအုပ်စုတဲကစာလဲလို့ကျမတို့စဉ်းစားရင်တတလင်းကျိတ်၊ဌဝံဘဲ၊ဓာရင်ောက်၊ဓာရင်မုံ၊나ကြီးဆိုတော့တတလိတတလင်းကျိတ်ဘဲသူ့မှာဟာထိုးဟာထိုးဆိုတာတကယ်တမ်းပြောရင်ဟာဘီစင်နာတာဖြစ်ပါလေရှင်။ဒါဆိုရင်အုပ်စုချင်းမတူတာကခုစင်ထားတဲ့ဟာထိုးဆိုတာဟာစင်နာတာကိုကျမတို့ကသင်ကြေးတန်းနဲ့ဟာထိုးလုတ်ထားတာဖြစ်တဲ့အတွက် မတူသောအ <Bullet> ုတ <laughs> ်စုနှစ်ခုကဂျီကိုစင့်ထားရင်ကျမအမြင်ပြောပါတယ်ရှင်ဓမ္မမိတ်ဆွေများရှင်အောက်ကဂျီကအတ္တိကဖြစ်တဲ့ဆိုရင်အောက်ဂျီကိုကြည်၍အပေါ်မှာစိနေစလုံးကိုကျမတို့ကတရီထားလိုက်တော့ဟာဂျီရဲ့အပေါ်မှာနဂျီဖြစ်နေတဲ့အတွက်나ဂျီတလုံးဖျောက်ထားတယ်လို့ဓမ္မမိတ်ဆွေတို့င်းရပါမယ်ရှင်ဖျောက်ထားတဲ့စလုံးဒီအတ္တ တင်ရမယ်ရှိတဲ့အတွက်ကျမတို့ကအသက်တင်ပါမယ်။ဒါပေမဲ့ तू ကဘာနဲ့ तू ကလှောက်ထားတာလေဆိုရင်သူ့ရဲ့စာကိုကြည့်ရင်သူ့ရဲ့စာအုပ်အပြည့်အစုံရေးရင်ပါစာတတလင်းဂျေလုံဒီတင်ဒါထအောင်မကျိမ့်မဟုတ်ပါဘူးရှင်။ပြီးရင်ဂင်နှလုံးစင်ဖြစ်တဲ့အတွက်အပေါ်တလုံးအသက်တင်ပါမယ်ရှင်။ပြီးရင်မူရင်ဂင်ပြန်လာပါတယ်ရှင်။အဲ့ဒီဂင် ਨੇ ဒီဟာနဲ့ဆက်ရမှာဖြစ်တဲ့အတွက်ဒီပေါ်မှာရှိနေတဲ့나지တက် ती ဒီပေါ်မှာရှိနေတဲ့나지အတက် ती ဒါနဲ့ဆင့်ရမှာလဲဆိုရင်ဒီအောက်ကဂန်းငယ်နဲ့ဆင့်ရမယ်ဒီပေါ်မှာရှိနေတဲ့ဂန်းငယ်အတက် ती ဒါနဲ့ဆင့်ရမှာလဲဆိုတတလင်းချင်းနဲ့ဆင့်ရမယ်တစ်ခါ나지하ထို့ရဲ့အနောက်မှာဒါစလုံးရှိနေတယ်လဲဆိုရင် နာငေနဲ့တောင်းဝန်းမှုအစဉ်တခုနဲ့လုံရင့်တင်ပြန်ပါလာရင်နှလုံးစေးမှာအထက်တွင်တပ်ပင်အမြဲဧကံဆိုတဲ့အတိုင်းအပေါ်တလုံးဆိုတဲ့နာငေကိုအတက်တင်လိုက်ရင်အောက်မှာလုံရင့်တင်ကအောက်ကတောင်းဝန်းမှုနဲ့ဆိုင်တဲ့ဆိုအခုကျမတို့ဖတ်ရင်ပါစောကေပတတ်လင်းကျိဆိုတာတောင်းဝန်းမှုလုံရင့်တင်နေတူတူပဲဒါမုလုံးတင်ဂတတေ ကံရဲ့နာជីသက်ဆိုတာကံငယ်နဲ့တန်အတန်နဲ့အတူတူပဲဆိုတာ간ကြံရခဲ့တာနာជីဟာထိုးဆိုတာနာငယ်ဟာထိုးတိုင်းမှာဖက်လိုက်ရင်နာငယ်ဟာထိုးနတ်တာနှံတာမူရီလုံးတင်တိဖက်လိုက်ရင်ပတိတ်간နှံတီညီမမိတ်ဆွေများအတူတူကျမနဲ့ဖက်ပါမယ်ရှင်ပတိတ် can nan ti dali a dubai ba a la ma pataik kananti so ra ba le lu pyo yin a ri pataik kananti so de di sa long di chumaro myanmar bian ma khan yu ja ko e ne a tu tu bae phit par. a ro khan yu ja de ba li ko khan yu de le so yi myanmar bian ma chi lai de a kha ma နတ်မြမာများဆိုတော့နတ်မြမာများဆိုတဲ့စကလုံးလာတော့ကျမတို့မြန်မာစလုံးမှာပါဠိရောဟရလေးတကူကိုကျမတို့ကဂျာမူနာဝမှတ်ဘူးမြင်ဘူးထားတာလေးနဲ့ဆရာကြီးနတ်မြမာများဆိုရာတည်ဒီစာကြောင်းလေးမှာဂေါတိတတသဟတိတုသကဝါလီတုဒေဝတာယတန်နပဋိက္ခန္တိအတိဒီပိုက်ကလေးက အကျင့်ရတနာသုံးပါးတော်ဤအရှိန်ဝါအနာကိုစัจ java လာကတိသတိရှိနတ်ပြည်မာများခံယူကြဘူးဆိုတာခံယူကြကုန်ဤဆိုတော့ကျမတို့မသိတော့ဒါပဋိက္ခဏံတိမှတ်မိပြီဒါဆိုရင်နတ်ပြည်မာများဆိုတာဘေဟာများဖြစ်လေမလဲဓမ္မမိတ်ဆွေများရှင်စဉ်းစားကြည့်အောင်ပါဠိကိုကြည်လိုက်ရင်နတ်ပြည်မာဆိုတော့ကျမတို့ကြားဗုဒ္ဓဘာတွေဒေဝတာဆိုတော့နတ်ပြည်မာပေါ့ဒါဆိုရင်နတ်ပြည်မာများခံယူတဲ့ဒီထိရပြီဘေကြလဲလို့ပြောတဲ့အခါမှာ စက်ကြဝလာကတိတသိ ंस ောစက်ကြဝလာဆိုတာလေကျမတို့ဒါလည်းကျမတို့မှန်းကြည့်ရင်မှန်လို့ရပါတယ်ဒီနေရာမှာစက်ကြဝလာစက်ကြဝလာဆိုရင်ဒီမှာကြည့်ရင်ဆက်ကွာလီသူ့ဖြစ်မှာပေါ့ဒါမှန်းကြည့်တဲ့ဇလုံးဒီလိုကနေပြီးတော့ကျမတို့လေပါဠိရေဝေါ်ဟာရာလေးတွေတလုံးမှနှလုံးမှမှတ်ရင်မှတ်ရင်းနဲ့ပါဠိဝေါ်ဟာရာလေးတွေမှန်လို့ရလာပါလိမ့်မယ်ဒါ ਉਹ ကျမတို့အင်္ဂလိပ်စာဖတ်လို့ပါပဲအင်္ဂလိပ်စာမှာ ကျမတို့တို့ရဲ့စလုံးလေးတွေကိုမှတ်ရင်းမှတ်ရင်းနဲ့ပဲကျမတို့နောက်ဆုံးကြားတဲ့အခါမှာအင်္ဂလိပ်ဝေါဟာရဆိုတဲ့ vocabulary တွေကျွန်မတို့ကြွေဝတ်လာမှာပါ။ဒါဆိုရင်ဒီဝတာဒါဆိုရင်ဂရေတသိန်းဆိုတော့ကုဒေတသိန်းဆိုရင်အဲ့ဒီစာអូရှာကြည့်ရင်ကုဒေတသိန်းဒီဘေယာများဖြစ်မလဲလို့ကျွန်မတို့စစ်ကြည့်ရင်ဒီနေရာမှာကုဒေတသိန်းဆိုတာဒီကောတီစာကုဒေပဲ တသိंဆိုတာတတရေသထတရေတွဲထတာရှင်တတနဲ့သထတတွဲထားတယ်ဆိုတော့ဒါလေး جماعه နည်းနည်းလေးသင်ပေးနေတာပါ جماعه ကောတီဆိုတာကုတီပေါ့ဂဒီပေါ့เนาะဂဒီပေါ့ရေးရင်တော့ရေးတော့အမှန်ဖတ်တော့အတန်ဟိုတာပြီးတော့ကုတီလို့ဖတ်လို့မရဘူးရှင်ဂဒီပေါ့เนาะဒါဆိုရင်ကောတီဆိုတာဂဒီတသိंဖြစ်သွားတတဆိုတာတရာရှင် တ္တဆိုရယ်စလုံးတွေ့ရင်တရားသဟထတကယ်တမ်းပြောရင်ဒီနေရာမှာตาကြီးမဟုတ်ဘူးရှင်ဒါကျမတို့น่ะပေါန်းတာနောက်တော့มาပြောมั้ยဒီมาသဟထဆိုရင်တထောင်ရှင်းအဲ့ဒီมาမသဟသေးတုလို့ကျမတို့ကယူထားတာဖြစ်တဲ့အတွက်ကျမတို့ကตวีโทเล่ထဲไล่တယ်ပြီးရင်သူ့ရဲ့ตลามั้ย ပြီးရင်ကျမတို့က now စင်ထားတဲ့တလာမေပြီးတချောင်းငင်လေးထည့်လိုက်တော့သဟတ်ပေသူလို့ဖတ်ပြီးပေါ့အဲ့တော့ဒီနေရာမှာတရားကတ္တະတထောင်ကသဟထသဟထမာမ တဟ္ထေတုလို့ပြောတဲ့အတွက်100နဲ့1000ကိုကျမတို့ကပေါင်းလိုက်တဲ့အခါမြှောက်လိုက်တာပေါ့နော်နားလေအောင်လွယအောင်ပြောရင်မြှောက်လိုက်တဲ့အခါ100ကို1000နဲ့မြှောက်လိုက်ရင်ဒီမှာ3ညဒီမှာနှလုံးနဲ့3လုံးပေါင်းလိုက်တဲ့ဆိုဒီမှာနှလုံးဒီမှာ3လုံး61ရှိမယ်ဆိုတော့ဘယ်လောက်ဖြစ်သွားလဲဆိုခု1000ပေါင်း300ပေါ့ဒါကြောင့်တဟ္ဟာတဟ္ထေတုလို့ပြောရင်300ဘာ300လေ ကတိလို့ပြောထားတဲ့အတွက်ဂတိတေဂတိတသိ ंस ာဘယ်ဂတိတသိန်းလေးလို့ကျမတို့ကြိတ်လိုက်တော့စကဝါလီတုစကဝါလီတုဆိုရဲပါဠိစကားလုံးကိုဒီနေရာမှာဆက်ဒီမှာကျမတို့ရေးလိုက်တဲ့ခါဆက်ကြဝလာဒါက ला ជី ला ជីဆိုတာလရဲ့အတန်အတွက်တိုင်းမှတ်အမှာဒါထအောင်ပဲချိန်မဟုတ်ရှင်အလှဲ့မှားသွားရင်တမျိုးပြောင်းပါမယ် လာကြည့်ဆိုတော့လအတမ်းမဲဆိုလာကြည့်ရဲ့ချာဆိုလာရဲ့ချာနဲ့တူတယ်လာဒါဆိုရင်ဒီဟာကိုကျမတို့ကဖတ်မယ်ဆိုရင်ဘလို့ဖတ်ကြမလဲဆိုရင်စလုံးရင်စဂာကြည့်ရဲ့ချာဆိုစကြစကြဝလာလို့ဖတ်မိတတ်တယ်ဒီစကလုံးဒီကျမတို့ကပါဠိတရာနီးနဲ့ရေးထားရင်စကြလို့ဖတ်လို့မရဘူးရှင်ဒီနေရာမှာထူးခြားချက်ကလေးပြောတော့မယ် ကျမတို့ကပါဠိစာပေနဲ့မြန်မာစာပေမှာရပ်ပင်နဲ့ရရစ်ရပ်ပင်ဆိုတာဒီမြန်မာစာပေမှာတော့ရပ်ပင်မဲ့တွေ့တွေ့ရရစ်ပဲတွေ့တွေ့အတူတူပဲရှင်းအဲ့ဒီနေရာမှာထည့်ပြီးတော့ကျမတို့ကယူလိုက်မယ်ဆိုရင်ကာဒီရပ်ပင်ဆိုလဲကြပဲကာဒီရရစ်ဆိုလဲကြပဲတူတူပဲအခုဒါကမြန်မာစာပေမှာတူပေမဲ့ ပါဠိစာပေကြရင်ရက်ပင့်ဆိုတာဒီဘာကိုကိုစားပြုလဲဆိုရင်ရပလက်ကိုကိုစားပြုတယ်ရရစ်တီဘာကိုကိုစားပြုလဲဆိုရင်ရကောက်ကိုကိုစားပြုတယ်ဒါဆိုရင်ဒီနေရာမှာကာជីရက်ပင့်လို့တွေ့ကာជីပြီးနဲ့ရပလက်ပြီးဆင့်သားပြီကာជីနဲ့ရရစ်တွေ့ရင်ကာជីပြီးနဲ့ရကောက်ပြီးဆင့်သားတဲ့အတွေ့ kali sa bei chai da myo la twei bi so yin jma ro ga ka ji ya yet lu jma ro ga la twei bi so yin jma ro ga ka ji bi ne ya yet bi ya gao bi sin tha de atwe ya gao ye a paw ma di bon san po no da so yin jma bian ye pya me ka ji ya yet lu jma ro myin lai ta ne ka ka ji ye me ya yet ga ยากောက်ဖြစ်နေတဲ့အဲ့အတွက်ဒါလိုဖြစ်နေတာပေါ့ဒါဆိုရင်ကျမတို့ကဝက်ဆိုတဲ့အုပ်စုချင်းမတူဘူးလေကာជីအုပ်စုကကာជីခွေးကန်ကာជីကยากောက်ကကြာတော့ရက်ပလက်ยากောက်နဲ့တွားมาဆိုတော့မတူနေရင်ยากောက်ပေါ်မှာဘာရှိလဲကြည့်လိုက်ကာជីရှိနေရင်နောက်ထပ်ကာជីတလုံးထည့်ရတော့မယ်ဒီကဟာကာជីရက်ပင့်လို့တွေးရင်ကာជីเนี่ยยาปเล่စင်ထားတယ် ဝချင်းဆိုတဲ့အုပ်စုချင်းမတူတဲ့အတွက်ကြောင့်ရက်ပင်ပုံမှန်မရှိလေကာကြီးရှိရင်ကျမတို့ကကာကြီးတစ်လုံးထည့်ရတော့မယ်ဒါဆိုရင်အခုဒီရောင်ဖတ်တော့မယ်ဆိုရင်ကျမတို့ကကာကြီးရက်ရစ်ဆိုရင်ရက်ရစ်ဆိုတဲ့ရားကောက်ပုံမှန်ကာကြီးကရှိနေတဲ့အတွက်ကျမတို့ကတစ်လုံးထည့်လိုက်မယ်ထည့်လိုက်တာအသက်တည်သူ့ရှေ့အစာလုံးနဲ့စိုင်နေတဲ့အတွက်စာလုံးကြီးကတ္တာဆဲ့ ကာဂျီရည်ဆိုတကယ်တမ်းတိတိကျကျပြန်ကရလို့ဖတ်မှမှန်တယ်စကရစကရဝလာဟုတ်ပါလားရှင်စကရဝလာအစ်ကျွန်တော်ကြားဘူးတယ်ရှင်တမန်တာစကရဝါလီတုအဒရာဂစ္ဆန်တုဒေဝတာအတန်အတွက်ကအမှန်အဲ့ဒါကိုကျွန်တော်က ထချင်းတလို့တော့ဖတ်ခဲ့လိမ့်မယ်အရင်တော့သမန္တာစัจจဝါလီတုလို့ဖတ်ချင်မှန်းရင်အခုဒါမှားပြီစကကဝါလီတုခုနစလုံးလေးကိုကျမပြောမလို့အတ္တရာလို့ကျမဖတ်လိုက်ပြန်တယ်။ဒါဘလို့စလုံးလေးဆိုရင်ဒီလိုစလုံး။ဒါပဲ။ဒါအောကျမတို့တွေ့ရင်အတ္တရာလို့ဖတ်ရင်မှားနေပြီ။ဒါပြစ်လို့လေအတ္တသူကတာဝင်းဘူးနဲ့ရာရစ်ဆိုတဲ့ရကောက်စင်ထားရင် ရာယေကေအပေါ်မှာဗာစလုံးရှိတလေတာဝင်းဘူးရှိရင်ကျမတို့ကနောက်တလုံးထပ်ဖတ်ရမယ်ထပ်ဖတ်လိုက်တာရေထပ်လိုက်တဲ့အသက်ဒီဘသူနဲ့ဆိုင်တယ်သူရှိရအနဲ့ဆိုင်အာယေတတအတ်တာဝင်းဘူးကတာဝင်းဘူးဒီရယေကရရောက်ဆိုတော့အတ္တအုဒာကျမဖြီးပြရင်အာယေတတအတ်ဒီမှာတာဝင်းဘူးပါတာဝင်းဘူး ရရရေးချကြမယ်ရရဆိုတာဘာကိုကိုစားပြုတ်တယ်ရကောက်ကိုကိုစားပြုတ်တယ်သူ့မှာငကိုအပါနေတာကရေးချပါနေတယ်ဆိုရင်ကျမတို့ကဒီစလုံးကိုဖတ်ရင်ဒီအတန်မမှန်တော့မယ်ဒါဆိုရင်ဘလို့ဖတ်မလဲအတရာမှမှန်တယ်ရှင့်ဒါ하고ကျမတို့ကအတရာလို့ဖတ်လဲမှားတယ်အတ်ဟုတ်လားအတရဝလို့အတရာဆိုလဲမှားနေတယ် อัตตราลุมาမှန်သွားတယ်အဲကြောင်ဆကရာဝါလီตุอัตตราဒါမှမှန်နေရှင်းကဲဒါမျိုးဆိုရင်ကျမတို့ကစလုံးစဉ်ရှားပါလို့ပြောရင်ကျမတို့ကမရှိဘူးပဲဖြေမယ်တကယ်ဆိုနှလုံးစဉ်ရှိနေတယ်ရှင်းဘယ်နေရာလဲလို့ကြီးရင်ဒီနေရာဖြစ်သွားပြီဒါဆိုရင် तू อ่ะဘာနဲ့ဘာနဲ့စင်ထားသလဲလို့ပြောရင်อปောမာกกาจีอောက်မာกยาปင့်ဆိုတာยับเปလက်ပေါ့ ဒါဆိုရင်ရပ်ပလက်နဲ့ကာကြီးစေဘာတလုံးထက်ဖတ်ရမလဲဆိုရင်စင်ထားတဲ့စလုံးကကာကြီးဖြစ်တဲ့အတွက်ကြောင့်ဒီနေရာမှာကာကြီးကိုထက်ဖတ်လိုက်မယ်။ဆိုရင်ဒီမှာတာယေကတာတက်ကာကြီးကကာကြီးရပ်ပင့်ရပ်ပင့်ဆိုရရပ်ပလက်အတန်ဆိုရင်ဒါကိုဖြीဖတ်ရင်တက်ကေရပ်ပင့်ရပ်ပလက်တက္ကယတက္ကယမူနိ เกยอกเนี่ยเกยอกเกยอกเนี่ยมันๆพัดแต่อาจาย in จมรัวอ่ะคู่อตันถั่วตัยเมตู่ตั๋มเลยสวยจะผิดตัวเราเปตะจมุณีโลพัดมามันเนตะจมุณีสอมาตัวไปตะจมุณีดาใบเมดีญาก็ยัดไปหมดโลเกยอกอ่ะนี่จผัดตาผัดโลยัดไปเมย้ายเหตตาผิดตัวเมสวยยินดอกจมรัวอ่ะกระกระกระตีตั๋วไปจตันไม่ถั่วดอกบูสิ อ้าวถ้าอย่าง set กะกูเลย set จาวะลารูปแบบมาผันนี่ถ้าสมมุติคุณน่ะเยยถ่าตรงก็รอด่าเลยไปเยยถ่าได้ผัดไล่တော့ set จาโหลจมารุผัดนี่ทีนี้เลย set กะวะลาดี ния มายะเปนสุรุษิยจ้องสุรุษิยยะเปนจ้องสุรุษิยเกยองโหลตรุผัดได้ยะเยสุรุษิยกะโหลตรุผัดจาได้ด่าริย่าดาบุตุตตะล่ะ အဲ့တော့ပါဠိအတန်အတွက်ဒီပေါ်မှာမူတည်ပြီးတော့ရှေ့ရှေ့လူကြီးတွေကမိမိတို့ရဲ့ဘာသာဝေါဟာရတွေအတိုင်းပဲရေးထားကြတဲ့အတွက်ဒါလေးတွေကတော့ဘူတတ္တပါရှင်။ကဲဒါဆိုရင်ကျမမူလအပြန်သွားမယ်။ကောတီတ္တသဟထေတုဆိုရင်ခုနောပိုင်းညင်ပြီ။ကောတီတ္တသဟထေတုဆိုတာဂတိတသိန်းစက္ကဝါလီတ္တဆိုရင်စက္ကရာဝလာပေါ့။ဒါကျွန်မလူပဲဖတ်ရင်စကြဝဠာမှ။ဒေဝတာနတ်ပြေမှာတို့သည်ဟောဒီအထိလာပြီ။ ဒီနေရာမှာဆိုရင်စัจจဝလာဆိုရင်สกฺกฺราสกฺกฺวาลิตุกเฑยตะไ้งกอฏิตตตทหติตุนัตติยมาสรนาตติยมาฆานยูจกุญีสาปะฏิกานันตุดาซูยิงဒီอปอมะปาเรยัตตานันสรสกะโลยัตตานันสรบะยาเล่สรอะริยัตตานันโสทีมายัตตะเน่ဒီเนยามะเยชะลีปาเรตูเยนอกมา นาจีလေးပါဒါလည်းကတော့ပါဠိဒဒာณีဖြစ်သွားပါပြီရှင်ဘုตุတအနေနဲ့ထဲ့ပါတယ်ဒီမှာဆိုရင်ကျမတို့ကပုတ်ကလေးကိုဖြတ်လိုက်ရင်ဒီရှိကတော့ယတဒီမှာရေးချရှိနေတယ်ရှင်အဲ့ဒီရေးချသည်အဲ့ဒီ sorry အဲ့ဒီရေးချသည်အလေးဖြောက်ထားတဲ့အတွက်အာလေးနဲ့ဒီကရေးချနေထဲ့လိုက်ပုတ်ဆက်ထားတာဖြစ်တဲ့အတွက်အဲ့ဒီရေးချသည် အားရေတယောက်ဆန်အာနံဖြစ်သွားတယ်ရှင့်ယတအာနံယတစအချင်းအာနံဆိုတာအာနာတကောဒါဆိုရင်ဒီမြန်မာစာရေးမှာជីလိုက်ရင်အချင်းပါလာတွေ့ပြီအကြီးဘရလေရတနာသုတ်ပိဋကတော်ဤအာနာကိုပြောခြင်းတော့အရှိန်အဝါအာနာရသွားပြီဒါဆိုရင်ဒီတကြောင်လုံးကိုမြန်မာပြန်ဟိုជីညိုပြီးတော့ပါဠိဖက်လိုက်ရင်ပါဠိဖြင့်တက်သွားပြီပေါ့ဒါဆိုရင် အကျင်းရတနာသုံးတရိုက်တော်ဤအရှိန်အဝါအာနာကုလို့ပြောရင်လိုက်ရှာရင်ယတနာန်စကဝလာလို့ပြောရင်စကဝါလီတုဂတိတသိန်းလို့ပြောရင်တတသဟကောတိတတသဟတေတုဖြစ်သွားပြီပေါ့နတ်မြမာမြလို့ပြောတော့ဒေဝတာ ခံယူကြကုန်၏ဆောပတေကံဏ္တီကြိုးစားပြီးတော့ပါဠိဝဟရကိုလိုချင်တဲ့သူကြရင်တော့တလုံးချင်းဒီလိုယူရပါတယ်။ වාච ာတစ်ခုလုံးနဲ့ပဲတွဲမယ်ဆိုရင်အချင်းရတနာတုတ်ရတနာတုတ်ပိတ်တော်ဤအချိန်အဝါအာနာကု စကြဝဠာကလေးတစ်သိန်းရှိနတ်ဗိမာန်များခံယူကြကုန်၏ကိုပါဠိပူသောပါလို့ပြောရင်ဓမ္မမိတ်ဆွေများရှင်အခုဆိုမြင်သွားပြီဘယ်ပါဠိပူသောမလဲဂောတိတတသဟတေတုစကဝါလီတုဒေဝတာယတာနံပတိတ်ကံဏံတိဒီနာမှာရက်သွားတယ်ဟုတ်ပါလားရှင်ဒါဆိုရင်နောက်တစ်ခုဆက်ရင် အဲ့တေ harvest, ာ့စัจ java လာກະတိတသိနတ်မြမာဒီဒီရဏတုတ်ပိဋ္တောခံယူရဲ့တကိုးအရှိန်အာနာကိုဆိုတော့ဘုသုတ္တလေးတစ်ချက်တော့ကျွန်မထဲပေးခဲ့ခြင်း ਨੇ ဘာလို့လဲဆိုတော့ဒါသည်သိတင်လို့ကျွန်မတို့စัจ java လာသည်တက်ပေါင်းရှိမယ် ກະ દે တသိंຊິແມ່ສັດຈວະລາອະຕິນຈະນັນດາສາຊິຈະໄດ້ອັນນີ້ຄາມາຈົ່ມລູສັດຈວະລາສູ່ເດຕະ બો ເລໂອນາເລອອງປ່ຽຍສັດຈວະລາຕະຄຸສູດາທີຕັດຕະວາດີເນໄຖນະ30ຕະບົ່ງຕະອຸສຸສັດຈວະລາຕະຄຸລູຕະຫມັດໄປ30ຕະບົ່ງຕະອຸສຸມາກາມະກະ31 如把别马帮啊，是吵帮；阿如把别马帮啊，雷雷帮算。帮来别马帮啊，那谁把算？干嘛说的帮嘛？么搞那帮啊？白雷帮，搞那帮啊？困那帮，搞那帮困那帮，干嘛都给你困那帮算？如不呢，那别吵脱。他说：“阿白雷帮，那别得个夜，多是三几打，多的个。” အဲ့ဒီမှာငရဲဒီဘုံဌာနတည် जा ရှိပြီးတော့တရိစ္ဆန်ပြိတ္တာအတုရကယ်တို့ဒီလူသားတွေနေထိုင်ရမှာပဲတွဲဖဲ့ပြီးတော့နေကြတယ်အဲ့ဒီအသေးစိတ်တွေကအဘိဓမ္မာမှာဆိုရင်ကျမတို့ဘုံပိုင်းဆိုတဲ့ပြီးဓမ္မာအတင်းချို့ပေါ့အကျဉ်းလားပြီးဓမ္မာခုနှစ်တန်းရဲ့အကျဉ်းအတင်းချို့ပိုင်းမှာဆိုရင်ဒါလေးရထည့်ထားတယ်အဲ့တော့ဆက်ကြဝဠာတစ်ခုတည်ကာမဆက်တဘုံရူပဘမျက်မှာဆ6ဘုံအရူပလေးပေါ့အသေးစိတ်တွေကျတော့အဲ့လိုလေ့လာပါအဲ့ဒီမှာဆက်ကြဝဠာ တက္ကူမှာ30ပြောင်ရှိတဲ့နေရာမှာစัจ java လာတို့มี தி တဲ့တဲတောင်းတွေတဲတောင်းတွေရှိကြတယ်အဲ့လိုတဲတောင်းတွေပေါင်းတဲတောင်းတွေပေါင်းအများကြီးရှိတဲ့အထည်တွေမှာမအလဲကောင်းတက်တဲ့စัจ java လာတဲတောင်းတွေအဲ့ဒီအလဲကောင်းတက်တဲ့စัจ java လာတဲတောင်းတွေမှာမအလဲတက်တဲ့จาวุสန်လို့ရှိနေတယ်အလဲတက်တဲ့စัจ java လာကိုကျမတို့ကမစ်စီမစัจ java လာလို့ခေါ်တယ်အဲ့ဒီစัจ java လာမှာမ अवsetdefault တေ <anto> ာက <ım 999> ်အ like <mad> ောင်စုရှိတဲ့အထဲတဲမာမာလူဘုံလူဘုံဆိုတာဒီလူသားတွေနေထိုင်တာဒီမြို့တောင်ရဲ့အရှိအနောက်တောင်မြောက်ဆိုတဲ့တမောက်တရားကြီးလေးစင်းနေမှာရှိနေတဲ့ကျွန်းကြီးလေးကျွန်းကျွန်းကြီးတဂျွန်းတဂျွန်းမှာကျွန်းငယ်ပေါင်း900 500ဆိုပြီးကျွန်းကြီးလေးကျွန်းကျွန်းငယ်ပေါင်းကျမတို့900 500ဆိုတော့2000ပေါ့နော်ဟုတ်ပါလားဒီမာမာလူသားတွေနေထိုင်ကြတယ်နေထိုင်တဲ့အချိန်မှလေ ဘုရားဆိုတာဘုရားအောင်းတော်တို့ပိဿေကဗုဒ္ဓါတို့စတိဖြင်းတို့သည်ဘဲမာတာစัจကြဝရိမင်းတို့သည်ဘဲမာပဲပွင့်လေဆိုရင်လူဘုံမှာပဲရှိတယ်အဲ့တော့လူဘုံမှာမထရားပွင့်နေလူဘုံမှာဒါပိဿေကဗုဒ္ဓတွေရှိကြတယ်လူဘုံမှာပဲစัจကြဝရိမင်းနေပေါ်ကြတယ်အဲ့ဒီဟာဒီလေအလေတဲ့တဲ့မင်းစီမှာစက်ကြဝလာဆိုတော့လူဘုံဒီ ไอ้ตองจุนลุบผมมาตาป่วยเนี่ยด้วยพญาอลองดอณีทัยยาดิษัจจาวะลามาพวกเจ้ารู้ดิษัจจาวะลารู้สึกพวกเจ้ารู้ดิษัจจาวะลามาหลุตาฤทธิ์ศีดะโหลเว้แนบปี6แทบเจม้าบงเนี่ยเสียศีดะโหลพวกเจ้าเนี่ยต้วยเหยมาแล้วไอ้ไตแม้สีเนี่ยถ้าอย่างหลูฤทธิ์ตัตวะอนันตะสอดาวสุโลดิไอ้ที่แท้มามาพญาอลองดอปฏิตันติณียาพญาอลองดอปฏิตันติณีตาโหอภิธรรมะหลูเกลยินปฏิตันติโหลพวกเจ้าก็ต้องมั้ย အဘိဓမ္မာလောပတိတန်တိတုတ်တန်ကြောင့်လို့ねပြောရင်ဇာတိလို့သုံးတဲ့အတွေ့ဖျားအလောင်းတော်ပဋိတန်တိနေပြီဆိုတဲ့ကကျိန်းသိပြိနိဗ္ဗန်ဆံပါပဲလीအဲ့တော့အဓိကတော့ဖျားအလောင်းတော်ပဋိတန်တိနေခဲ့ရာစက်တာဝလာဒီတက်တောင်းတွေကိုကျမတို့ကဇာတိခေလို့သုံးခေဆိုတာအပိုင်းထားဒါကြောင့်ခုနဖတ်တဲ့နဲမှာတဝေရေလဲထူတက်တန်မျိုးဖတ်ရစက်တန်ဆိုရင်ဒါကိုဖတ်တဲ့အခါကျရင်ကျမတို့က ကိလေသာပတ <What people S 2> ်မှပတ်မှပါလေခက်ဆိုရအပိုင်းအခြားဒါဆိုရင်စကြဝဠာတပေါင်းတွဲကိုဇာတိခေအဲ့ဒီဇာတိခေမှာဖရာလောင်းတော်ပဋိသန္ဓေနေပြီးဆိုရင်လေ32ပါးသောအချင်းရာ32ပါးသောနမိတ်ကြီးတွေပြရမြင်ငလင်းကြီးတွေလှုပ်ကြရင်ဒီစကြဝဠာမှာလှုပ်နေတဲ့အချိန်မှာတပေါင်းတွဲလုံးလှုပ်နေဖရာလောင်းတော်ဖွားမြင်တဲ့32ပါးသောအချင်းရာဖြစ်ရင်ဂျံတဲ့စကြဝဠာတပေါင်းတွဲမှလဲဖြစ်တယ် ဖျားလောင်းတော်တော်ထွက်မယ်ဖျားလောင်းတော်ဖျားဖြစ်မယ်ဖျားဖြစ်သွားပြျားဖြစ်သွားပြီးရင်တရားဥဒ္ဓမစကြဟောရဲဆိုတရားဥဒ္ဓမစကြဟောပြီဆိုရင်စက်ကြဝါလာဘလောက်ကနဲ့ပြမာ ड़ी လာနာလို့ရလဲဆိုဟော်ရီဇာတိခေဆိုတဲ့စက်ကြဝါလာတက်ပေါင်းမှာပဲလာနာနိုင်တယ်အဲဒါကြောင့်တမန္တာစကဝါလီတုအတရာကိသန်တုဒီဝတ္တာဆိုနက်ပင်စွာပါတယ်လေနက်တယ်ကိုပင်ဖိလို့ရှိရင် ဒီစကြဝဠာတထောင်နိုင်ရှိတော့နှက်မြမာများတာလာတယ်ဆိုတာသိရတယ်။ဒါကြောင့်ဖယားရှင်တရားဥတ္တမစကြဟောရင်ဒီစကြဝဠာမှာရှိတဲ့နှက်မြမာတာမကတထောင်တွဲလာတယ်။တခြားစကြဝဠာတထောင်တထောင်တွဲတွေလာလို့မရဘူးမသိဘူးသူတို့။သို့သောမြင့်စွာဘုရားရှင်ဟောလိုက်တဲ့ဒီဓမ္မစကြတရားတော်ရဲ့အရှိန်ဝါအာနာ ကိုရတနာတော့ရအချိန်အာဝအနာအနာသည်ဘလောက် ठी ပြဲ့နှံ့နိုင်လဲဆိုရင်ဒါကြောင့်ဘုရားရှင်ရဲ့အစုံအမတော်ဒီပြဲ့နှံ့နိုင်ရာကြတော့စัจ java လာဂရေတတိန်းဒါကြောင့်ဘုရားရှင်ရဲ့ဒီရတနာတော့ရအချိန်ဝအာနာပြဲ့နှံ့တာဖြစ်တဲ့အတွက်အာနာခိလို့ပြောလိုက်ရင်စัจ java လာဂရေတတိန်းပဲအဲ့ဒါကောတီတတသဟ္ထေသူ တရားနာဖို့ नै ပြမာរី लाभि हे सोय तता ကုရွတ်လိုက်တဲ့ရရဏတုတ်တွေပထန်းတွေစသည်ဖြင့်နေမိတ္တာပွားမယ်ခန္ဓာတုတ်တွေရွတ်ကြမယ်ဆိုရင်ဘလောက်ထိပြန်တယ်လဲဆိုဂရေတသိအဲ့ဒီဘဟုတုတ္တ์သိထားဖို့လွယ်ပါလိမ့်ရှိအဲကြောင့်တချို့နေရာမှာတပေါင်းတွေတွေ့မယ်တချို့နေရာမှာတသိंဂရေတသိंတွေ့ရင်ဘာထူးကြလဲမင်းအဲ့ဒါလေးမှတ်ခဲ့ဖို့ပါ နောက်တခါမြတ်စွာဘုရားရှင်ရဲ့တပ္ပိညတညံတော်ကြီးကတော့ဘလောက်သည့်အာယုံပြုတ်နိုင်လေဆိုရင်ဆက်ကြဝလာအသင်္ချေအနန္တပါဒါကြောင့်အာယုံပြရာဖြစ်တဲ့အတွက်ဒါကိုဝိတယခိရေလို့ခိအပိုင်းအခြား၃ခုရှိပါလေရှင်ဇာတိခိအာနာခိဝိတယခိခိဆိုတာအပိုင်းအခြားဖြစ်ပါတယ်ကာလလို့ပြောတာမဟုတ်ပါဘူးရှင် ဒါကြောင့်သာတိခေဆိုတာစัจ java လာတသောဘာဟုခေါ်တယ်လေဖျားအောင်တော်ပရိသတ်နေရအာနာခေဆိုတာဖျားတရတော်ကြီးပြည့်ဏ္ဍရာဂတိတသိဝိတိယခေဆိုတာတော့စัจ java လာအတိချအနန္တဆိုရင်ဒါလေးကိုဓမ္မမိတ်ဆွေများသိပြီဆိုရင်ယတနာန်ဆိုတဲ့စကားလုံးတွေ့ရင်ဒီအချင်းရတယတကအချင်းရတနာတို့ပေးရတော့ညအာနာဆိုတဲ့အတွက် အရှင်ဝါအနာကိုတဲ့ဘေကစက်တာစကဝါလီတုဒေဝတာဆိုရင်ဘေစက်တာဝလာကနတ်တိနာတဲ့လေလို့ပြောရင်ကောတီတတသဟတိတဂတိတသိမ်းမှရှိတဲ့နတ်ပြမာရီခံယူတယ်ဆိုရင်အဲ့ဒီတဲ့ຈောင်းကလေဘုဒ္ဓတရအများကြီးဖြစ်သွားပါပြီဒါဆိုရင်ကောတီတတသဟတိတစကဝါလီတုဒေဝတာယတ် ทานปฏิกขันันติกหนันติสุมาปัวปิกหันันติပြီးနော်ဒီဘိုက်လေးကိုကြည့်တဲ့အခါအချင်းရတနာသုတ်ပိဋကတော်ဒီဝေတ္ထလီပြိ၌ယောဂာထူချဘလူးမြားနှင့်အစာရေ สาฌาบาจินตဖြစ်ပေါ်လာတော့เบ3မျိုးကိုလည်းလင်းမြန်စွာกวยปี่ยวเสียแกบูบีဆိုရင်အဲ့ဒါကိုမြန်မာလိုနားလည်တော်ပြီးမှကျွန်တော်ကပါဠိရှားရင်အချင်းရတနာသုံးပိဋကတော်ဤဆိုရင်အဲ့ဒီမှာယင်စပဲပေါ့เนาะဒီနေရာမှာ အခမှ်ကတာသရ်တရရကာကတ်တာနတ်ခရပ်ပာပ်တအာရစအတသပြကအအခရစရစာတသပြီးသောသည်ဆိုရစာသာပီ်နိုစိုသ်မှာမှ်းကြိလက်လည်။ေသာလီပီန်စိုပ်လုံးဖြ်မ်ရောသစာပုါ်။ 不说是、啊、比，比说了比没有标啦么好不行。怎么讲？等级我算，不类了懂啊？牛了标因，那个了懂啊？就我说因干嘛？奥啥地品？他没有的也把你也我哈拉里吧。我说不类属于，比方伟大的艰难水，我怎么讲？土龙土皮，伟大的呀，不类。安尼嘛，yoga toucha。 ဘလူမ oh, so, ြ ha, ri, ro, ga, ာနဲ ari, di, ့အစ ma, ာရည်သာရှားပါခြင်းဆိုတာကျမတို့သိပြီးပြီဆိုရင်ယောဂါကိုပါဠိလိုဒီနေရာမှာဘုဒ္ဓတလာပြီဒီမှာစလုံးပေါင်းလေးလာပြီရောဂာမနုဿပုတ်ပုတ်လေးတွေကပတ်စင်ပတ်စင်နေပြောင်းထားတဲ့အဲ့တော့ရောဂာမနုဿကိုပုတ်ဖြတ်လိုက်တဲ့အခါရောဂနဲ့အဲ့မှာရေးချလေးတွေ့ပြီရေးချလေးကအဖြစ်သွားတဲ့အဲ့တော့ဒီမှာအရေးဒီမှာမနုဿ မနုဿဆိုတာလူလေရှင်အာမနုဿဆိုတော့ဒီနေရာမှာထူးခြားချက်ကပါဠိစာပေနဲ့မြန်မာစာပေရဲ့ထူးခြားချက်မှာမြန်မာစာပေမှာစန့်ကျင်ဘက်ကိုသုံးရင်မသုံးမရလှရဲမလှဘူးရရဲမရဘူးပါဠိစာပေမှာကောင်းနေလို့ပြောရင်ကုတုမကောင်းနေဆိုတော့ဆိုရင်အကုတုမနုဿကလူဆိုရင်အမနုဿဆိုတော့လူမဟုတ်ဘူးပေါ့ လို့မဟုတ်ဆိုရင်ပါဖြစ်မလဲ။ဘလူး၄ပေါ့။ဒါဆိုရင်ရောဂ်ဆိုတာကယောဂာမနှုတ်အမနှုတ်တဆိုတော့ဘလူးဒုပိက္ခဆိုတာအစာရေစာရှာခြင်းဆိုရှာလုတွေ့သွားပြီ။ဖြစ်ပေါ်လာတော့ဆိုရင်မြန်မာစလုံးကဖြစ်ပေါ်လာတယ်ဆိုရင်ပါဠိဉိုရှာရင်တံဗူတံတံဗူတံဖြစ်ပေါ်လာတော့ဘေး၃မျိုးဆိုတော့ဘေးဆိုတာကျွန်တော်တို့က ဘေကမြန်မာဗျာကပါဠိဒါဆိုရင်ဒီနေရာမှာဘေးဆိုရင်ပါဠိရှာလိုက်ရင်ဘေးဆိုတာဗာဖြစ်မလဲဗျာံဖြစ်သွားပြီပေါ့၃မျိုးဆိုတဲ့က၃ကဗာဖြစ်လဲ၃မျိုးဆိုတော့ဗာရှာမလဲရှင်တိပေါ့တိဝိဒံဒါဆိုရင်ဘေ၃မျိုးကိုလေဆိုတော့တိဝိဒံဗျာံလင်းမြန်စွာဆိုရင်လင်းမြန်စွာဆိုတာဒီကျမတို့ဒီမှာခိတ်ပါ ဒီအဲ့တော့ခိပ္ပဆိုတဲ့စကားလုံးတင်ကျန်တာပါခိပ္ပဆိုတာလင်းမြန်စွာပြီးရင်ကြွယ်ပြောက်စေခဲ့ပြီဆိုရင်ဒီမှာမန္တရဒါပေတိဖတ်ရင်တော့ခိပ္ပမန္တရဒါပေတိအတိပဲပြောပါဆိုရင်ခိပ္ပခိပ္ပဆိုတာခိပ္ပန်လင်းမြန်စွာမန္တရဒါပေတိဆိုပြီးအဲ့နဲ့မယူအောင်အန္တရဒါပေတိကြွယ်ပြောက်စေခဲ့ပြီဖြစ်သွားပြီရတနာတို့ ပိယတောတိဝေတာလီပိ၌ယောဂတုချဘလူးမြာနေအစာရေအာရှာဘာဂျင်းကြောင့်ဖြစ်ပေါ်လာသောဘေးသုံးမျိုးကိုလေလေးမြန်စွာွယ်ပြောက်စေကဘူဘီပါဠိတော်ပုစောဘာစွီရင်းစာဝေတာလီယာပုရိရောဂာမနုဿဒုဗေက သံဘုဒ္တံတိဝိဒံဘယံခေပမန္တရာဒါပေတိပြီးတော့ပြီဒါဆိုရင်မြန်မာမြန်မာကြည့်ထောရတနာသုတ်ပရိတ်တော်ကိုငါတို့ညှ့ကြဂုံဆိုဆိုရင်ကျမတို့ကမှန်းကြည့်ရင်ထောဆိုတာကတန်ပရိတ်တော်ကိုဆိုတော့ပရိတ်တန်ငါတို့ညှ့ကြဂုံဆိုဆိုဗနာမဒါပဲ နောက်ဆုံးဟေဤจันทร์နေဟေကเบยกเลလို့ပြောရင်အရှိမှလေဒီပင်ကရာဖျားမြတ်ဌာန်ဖျားစုပန်တီမစရွေပဲကျမတို့စိုးခဲ့လေဘာလေးချိန်ခဲ့လေအိုသူတော်ကောင်းတို့စာလေးချမ်းထားခဲ့လို့လာအဲ့ဒီအိုသူတော်ကောင်းတို့ဆိုတာဒီဟေဟေသူတော်ကောင်းတို့ဆိုတဲ့စာကိုဒီဖျားဂုံအာယုန်ပြုနေအပိုက်ကြီးအခုကျမတို့စိုးနေတဲ့ redanna thau amon ye ma jamaru asong ni ja ma hey soa li ba da chang braidan tan banama hey soa la kwin set twa bi no yat twa bi so yin di ta khu long ko thamamae shi lo pu so dat twa ba bi jamaru di kane le la de apai a nei ne so yin jamaru a chein tai da a nei ne le sit twa bi phit de a twae jamaru naw ni ja ma jamaru set pi do le la ba ma shin thamamae shi mya a lo ကိုယ်စိတ်နှဖျားចမ်းမှချမ်းသာကြပါစေ။ဒု rowData တရားတွေစတဲ့တပူ بوا တူအတုကျဉ်ကျဉ်နှံ့ကြပါစေရှင်။